Jerusalem, Ega Mahapanita, Mogul Siaro Piaji, Amarapura Mew, Mingla Yita, the Mayungi Bodwin, Seye Shila, Chauset Kune Night, Hoja Sumaro Muato, Acha Yete, Naye Music Pu Yiga, Puyi Yiji Bo, Tearo. Dây dư bằng là dạng này, tất cả là dây chi này, dù dù về lúc mặt trăng. Dây dư bằng là dạng này, tất cả là dây chi. Ất là dây chi, công dạng này, dù dù về lúc mà. Thật vậy, dây dư bằng là dạng, tất cả là dây chi, Ất là dây chi, dây dư công dạng chi. Nam mê ra bia bà về lệ. ဒဂရမကိုခန္ဓာ၅ပါးကိုငါသူသင်တာပါပဲခန္ဓာ၅ပါးငါသူသင်လို့ရှိရင်တက္ကရာဒိဋ္ဌိဆိုတာဟုတ်တာပါအတ္တဒိဋ္ဌိဆိုလဲဟုတ်ပါဘူးအဲဒါဖြင့်မိစ္ဆာဒိဋ္ဌိဆိုလို့ရှိရင်လည်းတက္ကရာဒိဋ္ဌိဟုတ်တာပဲမှန်ပါဘူးဒါဖြင့်ဒဂရမကိုသုံးကြရဘုံမှာကြောက်စရာကောင်းဆုံးအစိတ်လည်းနဲ့ဆိုတဲ့ဥစ္စာဒီတဲ့ ဒီတက္ကရာဒိဋ္ဌိကိုအတ္တဒိဋ္ဌိကိုမိစ္ဆာဒိဋ္ဌိကိုဒါပဲလို့မှတ်ထားတယ်။အဲ့ဒါဒီတရားကိုဘုန်းကြီးတို့ဗုဒ္ဓဘာသာတွေဒီတရားကဒီဘယ်ကလာတာလဲဆိုလို့ရှိရင်အမှန်မှအတိမှအယူမှလာတာပဲ။တက္ကရာဒိဋ္ဌိအတ္တဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတဲ့ဝိနည်းမှာကိန်းတဲ့တရားသုံးခုဟာအမှန်မှအတိမှအယူမှလာတာပဲ။ ရှင်းညာ။ကောင်းပြီဒါရဲ့ဘုန်းကြီးတရားဓမ္မတွေ၌မိစ္ဆာဒိဋ္ဌိရဲ့ဖြုတ်ပင်မဲ့အတ္တဒိဋ္ဌိသက္ကာဒိဋ္ဌိလည်းဖြုတ်ပင်မဲ့ဆိုလို့ရှိရင်ဖြင့်တရားကျွယ်ပယ်လေးပါးတကားပြုတ်။မှန်ပါဗျာ။သူများကပြောကြပါလေခင်ဗျာဆိုလို့ရှိရင်ဖြင့်ဒိဋ္ဌိနဲ့ဝိဇိကိစ္စပြုတ်မှလို့ပြောကြများတော့လေ။ အင်္ဂုတ္တပါဠိတော်ကြီးမှာဘုရားသခင်ကိုရမေကြီးကဟောထားတာကဒိဋ္ဌိပြုတ်ရင်ဝိသိကိစ္စရောပြုတ်ပါတယ်ကွာလို့ဟောတယ်။ဒိဋ္ဌိပြုတ်ရင်ဝိသိကိစ္စရောပြုတ်ပါတယ်ဆိုတာဘုန်းကြီးဓမ္မတွေမှတ်ထားတော့။ဒါဖြင့်ဘုန်းကြီးကရေးသေးသေးဓမ္မတွေအပေမျိုးစိတ်မရေမျိုးစိတ်ချုပ်ပေးရမှာကမေတ္တာခို့တာလေ တရားကိုဖြုတ်ပေးရမှာကအတ္တဒိဋ္ဌိတဏိတကရာဒိဋ္ဌိမိစ္ဆာဒိဋ္ဌိသုံးမျိုးစလုံးဒီယုံနာကိုငါသူတစ်ပါးထင်တာလို့မှတ်လိုက်ပါဘုရားယုံနာကိုငါသူတစ်ပါးထင်တာကိုဘုန်းကြီးကဖြုတ်ပေးလိုက်လို့ရှင်းရင်တရားဓမ္မတွေကပထမအသိနဲ့ပြုဒုတိယဘဝနဲ့ပြုတတိယအသိနဲ့ပြုလို့ရှင်းရင်ဖြင့် ကြွယ်သေတောင်ဆုံးမသွန်တယ်ပါပါသေတောင်ဆုံးမသွန်တယ်ဒကာဓမ္မတွေမှားထားကြပါပါဘုရားပြုတ်အောင်လည်းလုပ်ပါနော်ပါပါဘုရားအခုဒကာဓမ္မတွေမှာသေတဲ့ခါကျလို့ရှင်းနေမြေချင်းလောက်ရတာလေဒကာကြွယ်လို့ရှိနော်ပါပါဘုရားရက်လည်းလောက်ရတာပါပါဘုရားဒါပေမဲ့ကြောင့်ဒကာသေတဲ့ဒကာကြွယ်တို့ဥရဘူးတို့လောက်ရပါလဲမလို့ဆိုသေသူသိမချလို့ဘုရား ဘာဖြစ်လို့သိမချရတာလဲဆိုတော့အော်အသားလေးဆွဲသွားတယ်သားကိုရင်နာဖြစ်တယ်လို့မသိဘူးသမီးလေးဆွဲသွားတယ်ဗျာရင်နာဖြစ်တယ်လို့မသင်ချဘူးဆိုတော့တက္ကရာဒိဋ္ဌိကိုသေသွားလို့သိမချလို့ဆွံ့တော့ရတာဒါဖြင့် တက္ကရာဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်များကြလာတော့ဒကာဓမ္မတို့ဆွံ့တော့ဖို့လိုသေးတယ်။ဒါဖြင့်တို့ကများတို့ဒီခဏခဏဆရာဘုန်းကြီးလည်းပြောတယ်။ငါသေးဆုံးမသေးကြနဲ့။ဟေးငါအကျယ်ကွယ်ကျိုးနဲ့မလုံးကြရင်နဲ့။ဆိုပြီးမှန်နေလောက်ကျိုးစားကြပါ။မကျိုးစားတော့ဘူး။ မှန်နေတော့ကျိုးစားကြပါဆိုတဲ့ဥစ္စာကိုဥလာဘူးသေချာပြောရမှန်ပါဗျာ။ဒါရင်ဒါဖြင့်
Đại đa mà cháu sẽ con nhưng mà tê gan như mà lái là cái gì lúa mà cháu sẽ con lái là cái gì rồi là cái sản bông qua gì mà là ngày qua gì mà là cây trái qua gì mà là à tu vậy cái số này nay em nhà qua gì mà là số này đi lấy cái số này vì cái sản gì chi vì cái sản gì chi này là ba chẳng vì cái gì là chi à ba lên mà lên thế cái này mà thì mấy loại chiên chiên, thế cái này thì mà biết được phục vụ mới xí đấy, thế cái này thì con gái thì con gái cho nó uống là phụ thuộc cả, mang con ra ra ngang ngao chẳng có vụ giống ngang về, giống về phía tiệp, ngang về phía tiệp phải, phía tiệp mà là bà má mới xí vụ, phía tiệp sống ra lên đây bằng về, chỉ có mang mang con gái đi khai lên chiên chiên nhà này là đi khai lên chiên chiên, ngài về sống tới nơi rồi, mai rồi mà. Bỏ bài ra. Đã biết, quý vị gái đông ai mà. Sư yên dạ chí dung bá bá lên râu nông bế rạc khai chá rạc mà tất cả yá thế chí. Xem. Bá yê chí dung. Đã biết tất cả yá thế chí sư ra. Tất cả yá sư ra gà. Khăn hà nà bà. Thế chí sư ra gà. Đi khăn hà nà bà. Khăn hà nà bà mô phụ. Nào về tu về là như vậy thế chứ. Đã biết đã lên xe bay này này khó đi mà. Giờ chả phải rồi. Hàng ngang ngang vào rồi. Thế cái mà thì cả tất cả nhà rồi. Mà là hàng ngang ngang vào và mà chẳng. Cái mà thì xe ngang ngang vào và vào đi. Ồ, tu vào là tất cả nhà rồi, no? Tất cả nhà sẽ là hàng ngang ngang vào rồi xu vậy. Thế cái ai sửa bà bà này? Thế chi sửa rõ. Thế cái thế chi sửa rõ. Thế cái thế chi sửa rõ. Thế cái khăn ngã ngã bà này. Thế chi. Ngã bà tu bè lưu chân chân thi. Ngã bà tu bè lưu chân ngã bà thế chi. Khăn ngã bà bù. Ngã bà tu bè lưu chân. Khăn ngã bà là tất cả nhà, ngã bà tu bè thế này là thế chí. Khăn ngã bà là tất cả nhà. Khăn ngã bà là ngã lúc tu lô thế này là thế chí. Bảo ngay sáng. Tất cả nhà thế chí. Thế chá mà bà, thế chá mà bà là gà lắm à. Ô tất cả nhà thì chết được cả tất cả nhà thế nhà là hê lúc. Gà lắm à, tiêu bình nhé nhà đó là ấm mang là bó chá đó. Chá lắm à mà biểu lửa chiên, bó bó lưng lên dì chá mà hô bảo. Ấy là có bao lâu nên dưới ảo quý như gái là mạc gái như này xin xin lên mạc thật lắm. Hắn là ngã bảo bác khó chăng. Hắn là ngã bảo tất cả nhà. Thì tất cả nhà cụ ngã về tu về lúc xin lên bác khó chăng. Đó thế, hắn là ngã bảo tất cả nhà. Rõng hắn là ngã bảo ngã tu lúc giống nhận xin lên. Bảo ngay bà. Tất cả yế thế chi, tất cả yế thế chi. Xem. Ồ, tất cả yế thế chi, tất cả yế thế chi. Thế là đúng mà. Khá gây yên nhìn mà bí đi cả là nế rê sinh dê đâu. Tất cả yế thế chi, khá nà ngá bà hù. Ngá dù bà lù, má thèn lại chà bà khó chà. Thế chi bè, thế là kê chà bà. Còn bí đá phiền. Hồi như chào ông là bà sĩ bà lên lùng, phải áo chào ông là bà sĩ bà lên mà lê lùng. Hồi như vậy là mà thì à, mê con sốc chà lùi xin xin. Tất cả là sư đệ khả năng ngã bà, ngã tu văn hậu chồng xin xin bà lên, khả nhá rô tà năng sư đệ thích chức. Tất cả là sư đệ khả năng ngã bà, ngã tu văn hậu chồng, xếp đi xin đi đệ anh ích sát sư chồng. Đã vô xin xin lên biểu lộ, khám nhá rồi là xin xin lên bì. Khá nà rè dễ dàng là xin xin lên miếng. Dì gái rô miếng xin, gái rô mà rô mà lạy chá bố. Tù tất cả yá dì chì biểu bì. Xin hả? Tất cả yá dì chì biểu bì rô, tì xế mà ông bì. Ấy lô biểu bì dì gái là nì rè bà kù chá là rô. Ngà rì xông tòn nè hê, à bè lì bà lô. Ngā dhe, bēn lī bārā lūt,
Đã biến cái này mà ở bên lưu vai gì đông nhất thì là phụ huynh đi đến điều này là tất cả nhà thích chi xem mà là các tất cả nhà tu công nghệ lưu vai trên này đấy rồi xem đâu nghỉ đã biến hiện nay sao tất cả nhà này thích chi quê quá tất cả nhà thích chi thích chi chẳng bị quá แกตะกาติตุขันธ์5บาก็บาได้เออล่ะกูขันธ์5บาโหลเชิญกูจิตเตียนนิสสาเตียะโหลไม่เชิญเว้ยนาเว้ยกูเว้ยเชิญเลยอ่ะเชิญเลยบาขอจักครับเนี่ยทีนี้ที่อ่ะอโลโลละได้ทีนี้อ่ะตักกายะจองลาได้ทีนี้อะจองตักกายะทีนี้ใช่ป่ะเป็นไม่จัง ก็ปูจักบาเนี่ยเด้อเด้อชินๆเนี่ยห้อมแม่เสียเนี่ยชินๆเนี่ยท่องได้นานเนี่ยด้้วยพี่สมมาเพียงแกละมาขันธ์กูใช้ในมาคิดไปบางามหมกกูหมกตาด้้วยบาเลยงามหมกกูหมกตากูด้้วยได้ขาจักเลยชินๆงาแล้วหมกกูแล้วหมกเสียชินตาหมกเด้ นาแล้วหมกตูแล้วหมกเอ้ยอหุสลีกูเมียนน่ะเลยရှင်ဖြင့်เนี่ยဒီငါးแล้วหมกตูแล้วหมกอเป็ดကလေးတွေကဟုတ်တယ်လို့ဒီကခွင့်ပြီးပေးတဲ့ဉာဏ်နဲ့တရားဓမ္မတွေကြည့်လိုက်လို့ဉာဏ်နဲ့ခါကြတော့ဟိုးတဲ့သမာဓိဖြစ်တယ်သမာဓိပါဘယ်လိုပြောင်းလဲသမာဓိပါဘယ်ဥလာကိုရှင်းရှင်းပါဘုရားငါးပါးဖြစ်တဲ့ဉာဏ်ဘာပြောင်းတော့ပါလဲ ตมะเรธิจ้องตัวได้สรุปจ้องไม่จ้องตะกะจวยสร้างขึ้นครับครับดาเรธิก็ขึ้นได้แต่ถ้างาแล้วไม่รู้แล้วไม่รู้ขึ้นไปเป็ดดาเรธิเนี่ยแหละขาจ้ะတော့อ้อตะกะธรรมะรู้ติได้ไดเนี่ยมรรคงาบ่พอมรรคงาบ่บริวัตรบ่แล้วสมาธิธิตมะติงกัปปะตมะวายามะตมะตติตมะสมาธิ อมันเนี่ยดิงาก็เปล่าอมันเนี่ยเชื่อๆนานเนี่ยไอ้ตัวลัคกี้ไม่ได้งาบ่เปล่าหมดหรอกครับเออแล้วตะกายะดิฉิโหลโซเรยะเนี่ยดิงาก็ตะกายะก็หุบไปดิก็สมาธิธิกว่าครับใช่มั้ยครับเออมิจฉาทิฏฐิเนี่ยสรุปสมาธิธิเนี่ยสมาธิธิครับสิสมาธิธิขึ้นนี่တော့เมียမျိုးจิต เตยเรชาญาสร้างတော့มาล่ะมิจฉาทิฐิကိုချုပ်ပိတ်လိုက်တာကသမာဓိရှိရှိသေးရဲ့မရှိတာသေးချာသွားတဲ့ခါကျတော့ကိုယ်ကနဲ့မှငရဲမျိုးကြီးမရှိဘဲနဲ့ငါသေးလို့ချင်းတိတ်တာများဖြစ်ချင်မလားသူများကြတယ်ကလည်းတန်တရားမရှိနဲ့ကိုယ်ကိုလည်းတန်တရားမရှိပါနဲ့ကျိုးစားလိုက်တော့ ဆိုတဲ့စကားလေးကစကားသစ်ကိုသိချမှတ်ကြပါဘာသနာတော်မူကြပါဘုရားဗန်းလို့ကြပါဘုရားသာသနာတော်မူကြခင်ဗျားတို့ကသာသနာတော်မှာလူသားမြောက်နေလို့ပါဘုရားဘုန်းကြီးကလည်းသာသနာတော်နဲ့မှာဟောနိုင်ကြောင်းနဲ့ပုဂ္ဂိုလ်သူဖြစ်နေလို့ခင်ဗျားတို့ကြားပါဘုရားအဲ့ဒါလူတွေကအရဉ္စံဓမ္မပြရာအရဉ္စံလူဘဝရတာခဲတယ်ခဲတယ်ဆိုတော့မှတ်ပါ เอ้อล่ะแค่น่ะโหดะပြောတတ်တဲ့ပုဂ္ဂိုလ်เนี่ยจုံဖို့เนี่ยท่องได้แก่นานเนี่ยจုံဖို့อ่ะดีแต่กูเพิ่นครับโหดะပြောတတ်တဲ့ပုဂ္ဂိုလ်เนี่ยจုံဖို့ท่องได้แก่นานเนี่ยเออลูกတွေก็อรัญญธรรมเปียอรัญญอวาจินผิดเสียลูกอินันเค้นเนี่ยลูกกว่าดีเลยย่ะย่ะกว่าเค้นเลยลูกแหละสการะมะรู้พระย่ะฮอดล่ะสิ เอ้ยเคยยันดาเด้ถ้ากูပြောดาก็โกเคยครับตะกะอะไรนี่กูเปี่ยวหว่าฮอดาตะปกโกเนี่ยตื้อหูบ่เปี่ยวหว่าฮอดไหนเนี่ยปกโกเนี่ยตื้อญ้าดาแล้วเค้าเนี่ยก็น้าไม่ท่องได้เนี่ยปิ๊บป่ะครับเนี่ยท่องได้แต่นานชื่อบ่อย่าแล้วบัดน่ะสู้จ้ะครับเนี่ยเคยปุ๊บนะคู่เพียงไม่เคยเนี่ยชื่อตัวยกป่ะครับเคยเนี่ยชื่อมาเคยยันดาครับเพียงตะกะธรรมะกูอลุกกูไม่ป่อจ้ะ
Vậy là sống mà bạn. Lúc mà bỏ ra bạn này, sau đó bà rằng, hắn là cô chỉ lại để khai trả lời. Chứ đề chỉ được, chứ đề, đi về à lâu cùng, mà cho lại trả bạn này, sau đó bà rằng, tên đi trả trả về vỉ bế à. Nhưng mà, bỏ ra cho cô bà, khó nhá rồi, lại thông đất lên, nào mà chỉ được, mất cả đi. Mất cả đi, khó nhá ngạc, chứ đề, mấy em yêu gì, sau đó, tất cả là thế chí cả, thì gà rằng mà thì vốn em mà, anh nuôi bây giờ con này cây này vậy, vậy là cây này. Anh nuôi bây giờ con này cây này đó, đi nuôi bây giờ, tao mày đi đi này, về lại nhà nó chết luôn. Nếu thế thì sang đi bắt được, ta ăn hoa đi, tao mày đi thì ta lại nó ăn hoa bắn được. Nếu thế nếu sang này, nếu sang thì tao khăn là này. Nếu sang đi, ô, chết đi chết đi, đi ăn hủy. Giang hà đi đi, bắt đi chú, tài yang thế chi, y âm mang đôi chú dân đi, tâm hà đế chi, tâm hà đế chi. Ồ, tất cả đế chi chứ. Dì hù lạ. Nấy xa, nấy xa, dì em bà bà lệnh. Cả tế tế chô vi. Tế chô vi, sợ đại gà rà mạ đi. Nhau kiểu để tế ăn hộp bà. Nó có đúng là, tất cả đế chi, tế chi. Tất cả đều hiện diện. Cứ là lễ giả khăn là ngã ra một vụ, tu ra một vụ. Chết tiệt lễ giả là hậu thế là địa này tiệt tiệt. Tiệt cái này này khai ra là vô. Lễ thế, lễ giả thế đó khăn là này. Lễ giả đi, lễ giả về bắt đi nhị. Ta yến đệ chi, y mang đó miền đi. Tâm hà đệ chi, tâm hà đệ chi nhị. Mấy thầy đệ chi về qua. Tất cả đều mà thấy không thu cái đầu tiền đó cho quân yêu gia đình mà để mang người em yêu thì quân em mới bảo đúng vậy đó cái người em yêu gì mà quân em mới chỉ để bảo ngã về bể lấy ba số là người em nhà quá giàu mà lá được đi tăng đi ăn xí của lối đi đó phiền đi lâu hả thế là cái người mẹ gì cả nhân hòa sanh su nhân hòa sanh nhân là thế này cái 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 xong hai em nha, nhanh lắm chồng. Được quá chạy. Ô có mấy lần em nhanh lắm chồng. Ê, con này là, nếu xa, ô, nếu xa lộ tí rẻ lộ, tí rẻ nhanh nhanh lộ xong. Nếu xa lộ, tí rẻ nhanh nhanh lộ. Ba chồng lộ, ông xưa rồi. Thế cái đó mà, tôi mới biểu khán là tí rẻ nghe chồng. Tôi biểu tí rẻ là bè lê bà rẻ bệnh. Thế giống nè, phân dựa được ai ra mà rồi đi. Ồ, ta yên lên lưu lăng hoa nhập đại yếm chi bằng. Tâm ý lên, anh nông có xa xa ra đâu. Cô nghe em như thế, cô chụp. Cô nghe em như thế, cô chụp bằng. Cô chụp tâm là nề chá nè, ế ra ta xa. Ế ra ta xa bảo con đại gái chú ấy ạ. Cô nghe em như thế, chụp hồi ạ. Ế trong cái vòng chê lúc. Ai cái loại gì chơi luôn, không thì thế thì biểu bì ra được à, bèn bảo, được không chứ? Thế thì biểu bì ra được à? Ai đi đâu, không hiểu cái đó mà chỉ chơi đàn sen người, chỉ bì được cái là người ta làm nhà gì chứ? Thì chỉ bù y chỉ bì luôn, bù y chỉ bì, rút cho à? Về đây đi bạn. Ê, tôi bây giờ lại đây khai giá đó. Ô, vô mẹ chút thế lúc. Vì vô vô nhà đó mà, bè lúc. Vô mẹ chút thế lúc, vì vô vô nhà đó. Vô mẹ chút thế lúc. Nó nói ngay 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 đó. Xin, xếp lý phụ bài chú giá này chá đấy. Sự là áo ngay khí bài. Sự lúc đó, bây giờ mà chết phụ. Tất cả là đi thị cả. Nga hạp chết chân bộ, đặc bà lúc nga hạp chết phụ cái chết ngay chết. Đó bà lông bà bà lông. Thế là, khăn nà lông bà, đi lưu bà rì khăn nà lông nà hạp chết chân nà lông, chú rèng người rèng nè lông. Nà lông. Thế, bà rù rèng bàn bàn đi lông. Nà lông. Thú rù bà lông, tất cả đế khí dọc tay chết. Nà lông. Tất cả đế khí dọc tay chung lại chán là thú rù, xếp tay chết chán. Nà lông. Thế là thú rù bà lông, nà lông bè chá. Nà lông. Chông nè. Chết rù bà thú rù, nà lông chết rù nà mà
chúng ta là chỗ đó nằm sai mất chỗ đó bề lề vài cái để bày phô lâu hả chỗ đó nhặt cho đẹp lâu ra vô ra chỗ ra vô nó nói gì chứ vậy đấy bỏ ra là nha bây giờ thì ai đó mà để cho nên đi ăn hả ô bà ấy chỉ bị đỡ cho phụ nhi biểu hôn nề bà lấy mà lấy số ra chuyện thì ra thế bỏ lo gì bỏ ta chúc phụ nhi xem mình không tất cả đây thì chúc phụ số ra alo em đi bà luôn cái chuyện đó cũng là vừa được phát lên tất cả đây thì chúc phụ nhi alo em đi bà số đó xem nhà luôn luôn xem nhà lưu về đi cả luôn số đấy xem xem à công bé đó là mình chỉ đâu được biểu diễn biểu lệ đó là có nên là biểu lệ thế mà phi cho đó bà đi bây giờ bố con này chung với nhà này thông cái bà đi à xem nhà luôn là nằm ở trong đó để nhà sĩ bố bố anh sĩ bố bố đi đâu mà lười đấy chứ cứ đâu vào đây luôn anh chơi đây luôn thế này bà ra nhà này cứ đi mà không biểu lộ gì hết bao xem nhỉ ai đó ô đấy đi ra đó mà đi mà ye chỉ đấy chỉ ra bài gì mà ye chỉ bài ye thế nghe miêu thế chú ye hay chỉ phải bài gì mà ye chỉ bài ye thế nghe miêu thế chú ra cái gì đấy là chú ấy xem à bây giờ lấy cái gì tất cả là để chỉ ra được không được ủa bên nào về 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 để ra thì thế nào? Cái đó thì cái đó mà ủa bên mình để đi về chỗ để đi cái đó xem đi. À bây giờ qua giờ đấy, xíu ra đủ mà bỏ lại cả. Thì tất cả cái gì xíu ra nút gì à bỏ lại cả. Thế nên cái chỗ gì à chỉ dùng tháp. À luôn đi ăn à đấy cái đó mà đi. Cô yên hà bè yê bà lê. Thà tất cả đi chú cô yê à cô yê bà. Tất cả đi chú cô yê à. Ê là sân sân xoá xoá nè. Thà khá là ồ dứt đi hà gà ngay yê yốc sĩ tất cả mô phú. Vô chá. Thà rú gà yốc sĩ lê. Thà phiền tất cả đi chú tà lâu sĩ lưu xìm xìm. Thà khá bè chú mà lê chăng. Thà khá. Ngā sēnā hu? Yau nā mō ngā mūtēm mū? Sēnā pārē kī kē? Āpēn, yau nā sābū, mūgā pīyō mē? Dikhā nā jī sābū? Mūgā pīyō mē, vārpa jū mē, tāngā lū jū mē? Sūtai jī jū mē? Nīmā ngā pāyā sāsā sīm, yūpē ngā tātani jī sāsā sīm lē? Ngā lū jēntu rūpē sūtā mē? Ngā lū āu jā kā mā bō? Sao thì nè, bế ra là đúng sự lòng mà, cái xa đó ác vụ đồ đề khu dưới. Mà đeo thêm xa mê mũ, mà đeo thêm xa mê mũ đề, thì cái chùa bế ra lập đề bà đi. Ồ, chú gặp bó hà là. Bó chá chá, chú gặp bó hà là. Tất cả thì khi gặp bó hà là, sự ra chế, ưu là vụ xin xin lên mập. Bà vụ đề gái mà đề mà đề. Thế hệ hữu dân nhạc, bế lệ dân nhạc là tất cả cái gì cả. Nga ta lê xa bộ. Nê xa bà lê. Nga ta mê lê xa bộ. Nga xa bộ, nga vô bộ, nga chua bộ, nga mô bộ, nga lưu ảo mà chạ bộ. Sự ra lê. Lúc xin ngà lúc ngà quà. Mùi ạ bí ra lê. Lưu ảo chạ mà ra, sơ yên ạ là quà. Sự ra đi gà lê xin, bế gà lạ. Xin nhạc. Ô ra bình. Nghe gì đâu nhỉ? Tu thế à? Khó về là khó thế. Tu được khu gì mà lâu thành cái ác vụ tội rồi mới xịp. Tất cả cái gì xin này? Xin sao nào nia cảnh quan lâu? Mi tay rồi, pha tay rồi, thấy ác tay rồi. Thế nên để anh lâu rồi, để anh đã tay rồi. Mà chúng ta lâu chưa? Tất cả cái gì là lâu chưa chưa là thế giao là. Nhiên, tu tà lông vô, tà gà dê tù, tà gà dê tù, u la vô lù vạc, châu lai thờ. Châu lai thờ, à bê yông chóng phù dì, tu gà lạ lạ, xế lệ thờ chẳng, tu châu lai thờ, bê mạ châu lai thờ, tu gà dì gà bọn dì à dì, xa dì à dì, à kè lệ, yu dì, xì dì à. Ồ, thà chẳng, mê hêm yêu dì, thờ là hò phẹt.
ဒါကမှလည်းသက်္ကာရိကြီးကပါတယ်သူပဲကလာဆုံးဆိုတော့ဟောဒီခန္ဓာ၅ပါးကိုအနိစ္စလို့မသိတဲ့ဒိဋ္ဌိမသိရတာလားမှန်ပါဗျာသက်္ကာရိကြီးပဲကလာပါလိမ့်မှန်ပါဗျာမသိရတာလားဆိုပြီးလို့ရှိရင်သမာဓိရှိမသိရင်သက်္ကာရိရှိပေါ်ကြဟောဒါဖြင့်ဓမ္မရေကထောင်းနေနာရှိပြန်တော့ဒကာကျွေးရေးဥစ္စာတို့တရားတော်ကလည်းဓမ္မရေဝါမြာပြီးဒကာလာနေကြမယ်နောက်ပဲတော်နဲ့လည်းရောက်အောင်လုပ်ကြမယ်ဆိုရင်ဖြင့်ကျွတ်တို့အတွက်ဖြင့်သဘိမသွန်းနဲ့သေရန်သဘိမသွန်းနဲ့ဆိုရက်ဆိုရဲကြီးကြောင်းနေအောင်ပုဂ္ဂိုလ်ကိုတခါတိုင်းငါပဲလေးကမကြဘူးဆိုတာကိုယ်တိုင်ပြီးတဲ့ညံရောက်လုပ်ရမှာ ရှင်းပါအဲ့ဒါဘယ်မှာဟောခဲ့တယ်ဘုန်းတော်မေးတဲ့ခါကျတော့မှကိုယ်တိုင်သိအောင်လုပ်သေးတဲ့ညံကိုယ်တိုင်သိအောင်လုပ်ရမယ်ညံရအောင်လုပ်ထားပါဆိုတာဘယ်မှာဟောကြလို့ဆိုတော့ဓမ္မရာသတုတ်ဆိုပြီးတိုင်းမှာဟောထားတယ်တိုင်းမှာပဲဟောထားတယ်ဆိုတော့ဒကာဓမ္မတွေဘုရားခင်ဘုရမကြီးကတော့တက်တော်သင်ရှားရှိတော့ ရှင်းနန္ဒကတော့မေးရပြည့်ရဲ့ပေါ့ဗျာရှင်ပြားဒီဘုက္ခုဘယ်သွားပါလိမ့်မလဲဘယ်သွားပါလိမ့်မလဲဟာသူကွာတိရိဝိသိသသီလပရပရမသဆိုတဲ့တရားတွေပယ်ပြီးသွားကြသူသွားကြပါဒီသွားကြအပယ်လွတ်တယ်ဟေသူတိရောက်တယ်သွားကြတယ်ရောက်လာကြမေးပြန်ပြီအဲ့တော့လူတွေကလည်းများများရှင်းနန္ဒကလည်းအမေးထူထူဖြစ် ဘယ်လိုလဲညာမင်းပါဗျာရှင်နာလည်းမေးပါဗျာအမေအမနာချူရက်ပုဂ္ဂိုလ်အဲ့တော့ရှင်နာနာကိုွားတယ်ငါလည်းဒီအလုံးနယ်ပဲမင်းမေးတဲ့အလုံးနယ်ပဲမအားဘူးလူသေးတွေကလည်းများလိုက်တာကပုံလို့မှန်ပါဗျာဒါဖြင့်ငါမင်းတို့ပန်းတစ်ချက်ပေးထားပါမယ်အဲ့ဒီမှန်ကြည့်ပါမှန်ပါဗျာဒီမှန်ကြည့်ပြီးတော့ကိုမင်းတို့ကမင်းတို့ပဲသုံးချက်ချက်ချပါမှန်ပါဗျာရှင်းပါ မှန်တရားပေးထားမယ်အဲ့ဒီမှန်တရားကြည့်ပြီးမင်းတို့ကမင်းတို့သုံးချက်ချက်ချပါကွာငါအဖြစ်ဖြေလို့မအားနိုင်တော့ဘူးမှန်ပါဗျာဆရာမတရားဓမ္မတွေမှန်တရားပေးထားမှာဘုန်းကြီးကလည်းဆရာသခင်ကိုရမကြီးဟောထားတဲ့သင်ပြောရတော့ရေးရဲပဲပြောရဲ့နော်မှန်ပါဗျာမှန်တရားပေးထားမယ်ဆိုတော့ဒီခန္ဓာ၅ပါးတဲ့တပါးပါးဝေဒနာကြဲ့ဝေဒနာရှိပါလေမှန်ပါဗျာသိကြရဲ့ ရုပ်ကြဲ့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 ရ
ွယ်ဆုံးတယ်မှန်ပါဗျာဆုံးသွားတဲ့ခါကျတော့ဖြစ်ပြည့်ဆုံးနိဗ္ဗာန်မှန်ပါဗျာဖြစ်ပြည့်ဆုံးမှန်ပါဗျာရှင်ညာကမဲ့ညာဖွညာသွားဖြစ်မှန်ပါဗျာရှင်ညာကမဲ့ညာဖွညာပြစ္ဆခဏညာသွားဖြစ်မှန်ပါဗျာရှင်ညာကဘာလဲမဲ့ညာနဲ့ဆိုနိုင်တယ်မှန်ပါဗျာသဘောကျနိဗ္ဗာန်မြင်တာဟုတ်ဗျာဘုံညာနဲ့နိဗ္ဗာန်မြင်တာမှန်ပါဗျာသဘောကျဘုံညာနဲ့နိဗ္ဗာန်မြင်နိဗ္ဗာန်ဆိုတာရှင်းမှုဖြစ်တဲ့အဆုံးမှုမှန်ပါဗျာပြည့်စုံတဲ့ညာနဲ့ဘာမြင်ပါလဲမှန်ပါဗျာအဲ့ဒီလိုမြင်လို့ရှင်ကွာတဲ့ဒီဟာကိုယ်တိုင်မြင်ပြီးတကယ်လားဩငါခန္ဓာကြီးတဲ့မှာပြင်းရုပ်ရောင်းတွေဝိညာဉ်ရောင်းတွေဖြစ်ပြတယ်လေအနိစ္စတရားတွေမတွေ့တော့ပါဘူးဆုံးသွားပြီဒုက္ခတွေဆုံးသွားပြီလို့ကိုယ်ဟာကိုယ်သိလို့ရှိရင်ဖြစ်ကောငါမမေးရနဲ့အဲ့ဒါသောတာပန်လို့မှတ်လိုက်ပါပါဘုရားဒီနေ့ငါမမေးရနဲ့အနန္တရဒီလိုအဲ့ဒီမှန်တာမင်းလို့မပြောက်စင်နဲ့ပါပါဖြစ်တဲ့ဆုံးတဲ့ညံရတယ်ဆိုလို့ရှိရင်ဖြင့်တဲ့မင်းတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ငါသောတာပန်ဒီလေလားသရဂံဒီလေလားနာဂံဒီလေလားလို့မမေးပါနဲ့တော့ကွာလို့ဖြေရတာသူမှန်းလို့မဟုတ်ပါဘူးဒီလိုပုဂ္ဂိုလ်အနှင်းမှာမဟုတ်ဘူးမှန်ပါဘူးအဲ့ဒီတည်းမှာမင်းကလာလာမင်းဆိုငါမအားတော့ဘူးဘုရားတေဂံကြီးဘုရားပတ်တာဗာငါဖြစ်သရဂံငါဖြစ်အပေသွားသလားဖြစ်မှန်ပါဘူးဒီလိုမင်းကငါပဲမအားမယ်မှန်ပါဘူးဘ
တရားဓမ္မလို့မယုံလို့ရှိရင်တရားထဲမှာလူစီစီ9000တောင်းရှိတယ်ရပါစင်ဒီနေ့တရားမြောက်တော့သူသိနေတယ်သိလို့ရှိရင်သိခြင်းထုတ်ပေးရတဲ့တကြီးမှာအားပါအားပါဒီနေ့ဘုရားရှင်ကရဏကြီးရှင်နာဘုရူသေးပြန်ချက်ဖယ်သွားတယ်ဘုရူသေးပြန်ချက်ဖယ်သွားတော့မေးတော့ခုနကသိခြင်းမြုပ်ခြင်းပေးရတဲ့ပုဂ္ဂိုလ်မှာလည်းမအားသလိုမအားပဲဘုရားမှာဖြစ်ရတယ်ဒါကြောင့်မင်းတို့မှန်လေးတစ်ချက်သေးတယ်အဲ့ဒီခံတာအသုံးပြုတော့ရှင်းဒီမှာကဘာလဲဆိုတော့ဖြည်းဖြည်းဆုံးမြင်နဲ့ညံရတယ်လေငါသိပဲမပေါ်ဘူးသဘောကျအဲဖြည်းဖြည်းဆုံးရစ်တယ်အဲညံကိုအဲဆင်းရဲနေလို့ရှိရင်ငါသိမပေါ်ဘူးဖြည်းဖြည်းဆုံးဖြစ်တဲ့နေရာကိုကိုယ်စိတ်နဲ့မြင်နေရောအော်ဒီနေရာလေးရောက်ပြီကတည်းကအွန်ဒုက္ခဆုံးဖြစ်တဲ့ဒုက္ခဆုံးတဲ့နေရာပါလားလို့ဘုမကိုသင်ခြင်းနေလို့ဒီနေရာရောက်ပြီးသွားလို့ရှိရင်လည်းအဲ့ဒါကိုယ်မှန်လို့မှတ်ကြသဘောပါကြကိုယ်မှန်ဆိုတာသိပါဒါဖြင့်ကိုယ်မှန်ကိုကြည့်ပြီးဒီကရာကိုယ့်ဟာကိုယ်ဆုံးဖြတ်တဲ့ခြားတယ်နိဓမ္မဒါသတုတ်ဆိုပြီးဒီကရာအယုတ်ပါလိတော့ကြီးများမှာတကားသိသေးချာချာကိုကိုကိုချင်းကိုဟောငါလည်းမမင်းနဲ့ဒီပြန်ရဟန္တာတွေလည်းတွားမမင်းနဲ့ကိုဟာကိုဆုံးဖြတ်ချက်ချာရှင်းမလားဘယ်လိုမှားပါလိမ့်ကိုဟာကိုသာဆုံးဖြတ်ချက်ချပါကွာတဲ့မျက်မှောက်ငါမအားဘူးတဲ့မေးတဲ့ညာလုံးလို့ဆိုတော့ဒီတရားဓမ္မတွေလည်းယနေ့ဒီတရားတလုံးကိုခွန်ကြီးကမှန်မှန်ကြီးပြောလိုက်ရတဲ့အတွက်ခင်ဗျားတို့မလုတ်ခဲနဲ့လေဒီနေရာမရောက်ဘူးမလုတ်ခဲနဲ့မရောက်လို့ရှိရင်လည်းဒီမှန်ကိုရပါဒီမှန်မရသေးတဲ့ကာလပတ်လုံးနဲ့ကိုယ့်ကိုယ်ကိုဆုံးဆုံးဖြတ်ချက်ချလို့ရပါအဲ့ဒီတော့သူများပဲတွေမေးရတာသံကုန်တဲ့ငွေကုန်တဲ့ဆိုသလိုပဲယုတ်ဒီကားလို့ဆိုလို့ချင်းဖြင့်အပေသွားမှလားမသွားဘူးလားဆိုတော့ကိုဟါကိုလှုပ်ကြည့်ပြီးကိုမှန်ကိုကြည့်ပါမှန်ပါဗျာရှင်းမလားရှင်းပါဗျာကိုဟါကိုလှုပ်ကြည့်ပြီးကိုမှန်ပါဗျာအဲရှုလိုက်တဲ့ဒုက္ခဆုံးတဲ့နေရာရောက်ပြီရှုလိုက်တဲ့ဖြစ်တဲ့ဒီရှာမလို့ဘူးဖြတ်ခန္ဓာကိုပြောက်သွားတာပဲနိဗ္ဗာန်မြင်ပါပြီဗျာဒုက္ခဆုံးတဲ့နေရာမြင်ပါပြီလို့ဆိုလို့ကိုယ့်ဟာကိုဒီတိုင်းကဆုံးဖြတ်ချမယ်ဆိုရင်အနန္တမမင်းနဲ့သူသောတာပန်တည်ပြီးမှမှန်ပါဗျာရှင်းလားမှန်ပါဗျာသောတာပန်ကဲလာရင်ဒကာဓမ္မတို့သူဘာမင်းနေကြလားတဲ့ကိုယ့်ဟာကိုပဲမြင်နိုင်တဲ့သဘောလားမှန်ပါဗျာဒါဖရာရှင်ကိုရမကြီးကဓမ္မဒါသသုတ်ဆိုပြီးပေးတဲ့ဓမ္မကတရားဒါသကမှန်အာရသကမှန်ပေါ့ဗျာတရားကြီးတော့မှန်ကိုမင်းတို့ငါပေးကြပါမယ်အနန္တငါသေးတိုင်းလာမေးမင်းနဲ့ဖြစ်တဲ့အဆုံးမြင်တဲ့ပုဂ္ဂိုလ်သောတာပန်ဖြစ်ပါဘူးသဘောကျအဲဖြစ်တဲ့အဆုံးဆိုတာနိဗ္ဗာန်မဟုတ်လားအဲနိဗ္ဗာန်ကိုရှင်မြင်နိုင်တဲ့ပုဂ္ဂိုလ်ဟာအဆုံးမြင်တဲ့ပုဂ္ဂိုလ်သောတာပန်လက်အဲဒီလိုဆိုလို့ရှိရင်ဘုရားကိုယ်ဒီရေးဟာဖြင့်အကြီးဆုံးရေးထားဒဂရမတို့ဒီရရပါလေဒီပြင်ဖြင့်ခင်ဗျားတို့သိင်းပြရဆန်းကရေစေကမူသိလို့ရှိရင်သိမ့်ချာကျန်ရတဲ့လူကတော့ဖြင့်ဒီလောင်းကြီးကိုဒဂရမတို့ကြုံကုန်ဆဲထုတ်ပြီးတဲ့ခါလာသလားပြတ်တတ်တယ်တင်းတင်းတန်းလိုက်ရယ်ဟမ်တင်ပေါ်ရတယ်မရှိမှာပဲတဲ့အပေကြတယ်လွတ်မှာဘာဘာကြတာအဲ့တော့သူများအကြည့်ကောင်းတာနဲ့ကိုယ်ပဲကြရတာနဲ့ဘယ်ကခိုးရလဲအဲ့တော့သူများကြည့်ကောင်းဖို့ခင်ဗျားတို့ကစီးပွားရှုပြီးဒီကရာသေတော့ဆက်လာပါပါဖြစ်အောင်လို့လုံးအနေနဲ့သေတော့အလားလားကိစ္စမရှိဘူးအပေရောက်လို့အယုံဆိုးနေတာမြင်မှပါဆိုးတယ်ရှင်းလားအဲ့ဒါကြောင့်အခုကြွားတော့နောက်ကိုဖားရမယ်ဆိုတာရှိသေးတယ်အခုကြွားတော့ပဲလေးပါမှဒဂရမတို့တန်ရင်မူတွေတောက်ပြီးကြလားဟင်ဘဲကိုကြီးတွေနဲ့ရွေပြီးကြလားဇေဝရစ်ပြစ်ချနေတာလေပြင်းကြီးတွေတွင်းကြီးတွေလည်းမပိုးတော့ကြီးတွေတစ်ထွာလောက်တွေကအယိုးတဲကယိုးရင်းချင်းကြီးတောင်ဖောက်စားတဲ့ငရဲရောက်အောင်မှန်ပါဗျာရောက်เสียဘယ်တော့ကောင်းမှာမှန်ပါဗျာအဲ့ဒါကြောင့်ခင်ဗျားတို့ကအနေလားကောနဲ့အသေးလားကောအရင်မကြီးပဲနဲ့နော်မှန်ပါဗျာဒဂရမတို့အဲ
ပယ်လေးပါးတကားပိတ်ဆို့တာအရေးကြီးပါဘုရားအနေလားလို့ရောသိပြီပါဘုရားအသေးလားလို့ရောသိပြီပါဘုရားတချို့နားမလည်တဲ့ဓမ္မတွေကဟောဒီငွေလေးတော့မသုံးနဲ့သုံးတော်တော့တော့တချို့ပြေလို့ထားခဲ့ဘာဆိုင်ကမှလို့ပဲဒီဥစ္စာသူတွေသူလည်းသိတာဟုတ်ဘုရားသူတော့သိရဲ့အဲ့ဒါဘာမှအရင်ကြီးနဲ့ငါတွေလို့ရှိရဲ့ဟေ့ရှင်းလင်းတဲ့စာပေကြီးလို့ပြစ်ထားလိုက်ပါပါပါအဲ့ဒါကကုသိုလ်ဖြစ်သေးပါပါပါသဘောပါကြပါပါပါတို့တော်ရည်ရည်ဆုံးချက်ကဖြင့်အနေလနဲ့အသေးလကိုမမမောပဲနဲ့ပါပါပါတရားဓမ္မအပယ်လေးပါးတကားသိဖို့ကလားမမမမောကြီးအကြောက်ကြီးကြောက်ပြီးတကားလားတရားမှန်ကိုမကြည့်ကြည့်နေအောင်ကြိုးစားပါလို့တိုက်တွန်းပါပါပါတို့တော်ရည်ကြီးတဲ့စကားတွေပဲပါပါပါအားလုံးတရားဓမ္မရေဒီယိုကသက်သက်နဲ့တကူပဲဖရာကရှင်နာအမေးများလုံးကိုကဲပေါ်ကိုမှန်ကိုကြည့်ပြီးဆုံးဖြတ်ချက်ချာတရားဓမ္မလေးမှန်လေးခုရှေ့မှာဗရာထုတ်တဲ့မှန်လေးပေါ့ဗျာရှေ့ကြည့်တဲ့အခါဒီညာတင်းနေရှိတယ်ဒီညာမဲ့ရှိတယ်ဒီညာလေးအေးတွန့်နေတယ်ဒီညာပြန်အေးမတွန့်ပါဘူးဒီညာပြန်အကွက်ကလေးရှိတယ်ဆိုတာမှန်တာပြောပြောလားဒီမှာငါအပယ်သွားမယ်မသွားဘူးဆိုတာကိုတရားဓမ္မကိုကိုညာနဲ့ကိုစစ်ကြည့်ပါဘုရားကိုညာနဲ့ကိုကြည့်တော့ခန္ဓာကြီးရှိလိုက်တဲ့ကဖြစ်မှုပြတ်မှုဖြစ်မှုပြတ်မှုလေးတွေတွေ့နေပြီ။၎င်းပြတ်မှုပြတ်မှုလေးတွေတွေ့မုံနေပြီ။၎င်းပြတ်မှုပြတ်မှုလေးတွေကိုပဲဆုံးသွားပြီဆိုတော့ပြတ်မှုပြတ်မှုအဆုံးမှာနေပြီ။ဆုံးသွားရင်ပါခေါ့အဲ့ဒါမြင်တဲ့ပုဂ္ဂိုလ်ကြားလိုက်ခြင်းနဲ့အဲ့ဒါမှန်ပဲ။ဒီမှန်ကိုကြည့်နိုင်တဲ့ဉာဏ်လွမ်းကြည့်တဲ့ပုဂ္ဂိုလ်ပြန်အောင်ငါသေးပဲမသွားဘူးလို့ဒီပံငါထဲမှာပဲအပယ်မသွားကြောင်းမှန်ငါပြောပါရှင်းမလားဒါဖြင့်ယနေ့ကစပြီဒီကဓမ္မတွေအချိန်နှင်းနှင်းနဲ့အလုတ်ကိုဖဲ့နှဲ့နှင်းနေကိုမလူဘဲနဲ့ဒီကဓမ္မကအသေးမစိုးခင်မှန်ရှိနိုင်တဲ့အချိန်လေးရောက်ရှုစားပါအသေးမစိုးခင်ကာကြရည်နေနေပါဗျာကာကြရည်ကနေပြန်တဲ့ခါကျတော့ကာကြရတဲ့အိမ်ဒီမှာတော့အိမ်တိုင်းလို့လို့ပေါ့ဗျာအဲသာသမီးပြုသားပြုရှိတဲ့နေရာမှန်ကန်းဆိုတာရှိပါလိမ့်ပါဗျာဒီမှာလေးရှိတိုင်းရှိတယ်အော်ဒီမှာလေးကဘာပါလိမ့်လုံးလို့နေတဲ့ခါတော့အော်ဆင်ပြန်သားကအချိုးကျမကျပြောတာကိုဘာပြောလိမ့်ဆင်ပြန်သားကအချိုးကျမကျတာသူပြောလိမ့်ရှိပါလိမ့်အဲ့ဒီလိုပဲကိုယ်ပဲသွားမသွားဘူးဒကာဓမ္မကပြောတဲ့မှန်လေးကိုလည်းရှင်းနေအောင်ဒီမှန်မြန်ပြန်တော့ဒီမှန်ကလူရင်းမဟုတ်ဘူးအမြင်မှန်နိဗ္ဗာန်မြင်ဖို့ရတဲ့တို့လူရင်းပဲဆိုပြီးကြဒီမှန်မြင်တိုင်းနိဗ္ဗာန်ကြီးတော့မှန်ကိုအမရအရယူနိုင်တဲ့စွမ်းရည်သတ္တိနဲ့ကျိုးစားပါဆိုတာတိုက်တွန်းရဒကာသက်တိုက်တွန်းတဲ့ပေါ်ကြအေးဒါဖြင့်ဒကာဓမ္မတို့မရေမျိုးစိတ်ပြီးပြီဘုရားတရားပြန်ပြီးကြလားဒကာဓမ္မတွေစလုံးသွင်းကြဒါအလုတ်ထွင်းတဲ့တကွဒကာဓမ္မတွေအသိနဲ့ပယ်နည်းတစ်မျိုးအပွားနဲ့အပယ်နဲ့ဘယ်ကြောင့်မှလမ်းဆုံးမလဲလို့လေတော့အသိဒီအပွားခြေကြည့်ပြီအပွားဒီကားလို့ဆိုရင်အပယ်ခြေကြည့်ပြီဒါကြောင့်သုံးချက်စလုံးပဲဒကာဓမ္မတွေကိုသင်ချောင်းပြနော်ဒါပဲတရားမှနေတဲ့ဒကာဓမ္မတွေခန္ဓာ၅ပါးဒီကံနာပါကိုဒကာဓမ္မတွေကဩဒါသက်ကရပါလားသိပါဘူးခန္ဓာပါကိုသက်ကရရလို့သိနေတော့ဒီသိလေးကိုဘုညက်ပေးလိုက်ဒီသိလေးမဂ္ဂနာပါသိလေးဒကာဓမ္မတွေပေးလိုက်ဒါကဘာပါလိုက်သက်ပါပါခင်ဗျားတို့ဘာနဲ့သိကြုံဆိုတော့ဟောဒီသမာဓိရှိနေသိသက်ကရကိုဘာနဲ့သိသမားရိရှိနဲ့သိတော့ဩဒီဥစ္စာသိဒါကတက္ကရာခန္ဓာ၅ပါးမှန်ပါဘူးတက္ကရာဆိုတာဘာပါလဲမသိဘူးလားသိဉာဏ်နဲ့ကြည့်လိုက်တော့လေအဲ့ဒါဘာပါလဲ
ဒါဖြင့်သက်กายะနဲ့သမာဓိဖြင့်တွဲပြန်လို့ရှိရင်ဒါအပြိနဲ့ဖြစ်မှန်ပါဗျာသက်กายะဖြင့်ရှိသေးရဲ့မှန်ပါဗျာဒီဘက်သက်กายะကိုသူအမှန်သိဒါသက်กายะဆိုတာခန္ဓာငါးပါးရဲ့အမှန်မသိဘူးလားမှန်ပါဗျာဒါကဘာနဲ့ပြုတ်ပါလဲမှန်ပါဗျာအပြိနဲ့ပြုတ်တာဖြစ်နေတော့ဒီနောက်ကသက်กายะရှိလာနေသေးရဲ့မှန်ပါဗျာသို့တော့တရားဓမ္မတွေຢာရီကလေးမလားမှန်ပါဗျာစိတ်ချလက်ချမလာတဲ့အဆုံးရောက်ပါမှန်ပါဗျာမရောက်သေးတော့အသိနဲ့ပယ်ထားတာဖြစ်တော့ကြောင့်ပြီးဆုံးမဲ့သူမလာမှန်ပါဗျာမသိရင်လာပြန်မှန်ပါဗျာဒါဖြင့်တင့်နံပါတ်ပယ်မှုဟာလည်းစိတ်မချသေးမှန်ပါဗျာတင့်နံပါတ်ပယ်မှုမှန်ပါဗျာတော့ဒီဒါဖြင့်နှစ်နံပါတ်ပယ်မှုကိုတက်ကြဘူးမှန်ပါဗျာနှစ်နံပါတ်ပယ်မှုကြတယ်ဒီခန္ဓာ၅ပါးတဲ့ကเวรณาได้ทุกข์ဖြစ်ရှင်စိတ်ကလေးทุกข์ဖြစ်ရှင်ဖြစ်တိုင်းပြက်တိုင်းဖြစ်တိုင်းပြက်တိုင်းဒကာဓမ္မတွေอ่ะชุชุไปอ่ะครับเออชุชุไปได้ไคจะဖြစ်แจ่นเนี่ยตมะฤทธิ์แม่เนี่ยแก้อ่ะชุครับนี่เวรณาก็ဖြစ်แจ่สวยงูตมะฤทธิ์แม่เนี่ยแก้อ่ะลงไม่อ่ะเอ้อนี่ก็แก้อ่ะลงไม่တော့โหเด้ยันตะบะก็เมยเด้ตระณะตันยุมาตกาฤทธิ์สระအရှင်ဗျာသက်္ကာရီပြုတ်တယ်ဆိုတာပြောစမ်းပါဦးဘယ်လိုများကြည့်ရလို့ချိုးရမှာတော့လို့မေးတဲ့အခါကျတော့ကရဏမတေသာနာတောပက္ခတာသက်္ကာရီပဟိတိအရှင်ဗျာဘယ်လိုသိတဲ့ပုဂ္ဂိုလ်သက်္ကာရီပြုတ်ပါလိမ့်မလို့ဆိုတော့ဝေဒနာအိစ္ဆာတောသာနာတောပက္ခတာသက်္ကာရီပဟိတိဝေဒနာကိုအိစ္ဆာသာနာသိရအနိစ္စနဲ့အနိစ္စလို့ဒီအသိပြည့်ပြည့်ပါပါဘုရားတော့မြင်လို့မြင်ပေးရပါပါပါမိစ္ဆာရိတိပဟိယတိမိစ္ဆာရိတိရှိသေးရဲ့ပါပါဒါသမာဓိရိပြည့်မှာပါအဲ့ဒီကဖြစ်ပြည့်ရှိနေတော့ဖြစ်ပြည့်လာတိုင်းဘောဘောဝေဒနာပေါ်လည်းဖြစ်ပြည့်ရှိမျိုးလုံးဝေဒနာပေါ်နာဝေဒနာပေါ်အဲဘောဉာဏ်ပေါ်ဖြစ်ပြည့်ရှိနေလို့ရှိရင်ဖြင်းတဲ့ဒကာဓမ္မကเวรณาอนิจจังทุกขังปัตตะตောตักกายะทิฏฐิปหิยติปัตตะยะนะสังยุปาลิตะยันตะบะก็เมื้อตักกายะทิฏฐิตောหุฮ้องกว่าเด้ดิษาเวรณาลิสิสิสิกะลิสิสิผิดแต่กะลิเมียนชุเนตักกายะทิฏฐิอ่ะเป๋วินซาสรุปตูอะไรชุลงมาเป๋เด้ธรรมะตักกายะทิฏฐิบารุเออดาဖြင့်ဖြစ်တယ်လာတိုင်းရှုဖြစ်တယ်လာတိုင်းရှုဖြစ်တယ်လာတိုင်းရှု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 ဝေဒနာလာဝေဒနာရှုစိတ်ကြိုက်တဲ့ပုဂ္ဂိုလ်စိတ်ကိုရှုနေပါရှုတော့ဖြစ်ပြန်နဲ့မနဲ့ခဲအောင်လာရှုနေလို့ရှိရင်ဖြင့်ဘုန်းကြီးတို့တရားဓမ္မတွေဒီဘက်ကတက္ကရာရီအနာကနိုင်တယ်ဒါကပွားများပါများလို့ပြုတ်မပွားများပိုင်းနေလာပြန်တာပဲစိတ်ဆိုင်ဒါဖြင့်ဒကာသေးသိမချရတာဘယ်နှချက်ရှိတော့သိရင်လည်းနဲ့လည်းသိမချရသေးသဘောပါပါဘုရား။ဘွားများကများပြီးပြုတ်များတော့လေသိမချရပါဘုရား။အကြောင်းတိုက်ဆိုင်တုံးကမလာပဲအကြောင်းမတိုက်ဆိုင်တော့ဘွားများမှုရင်သိတဲ့အချိန်လာလိုက်တာပါဘုရား။လောကီမှာပြောကြပါစို့ဆိုတော့ချင်းဓမ္မတွေကြောင်သူတော်ကောင်းလုပ်နေတာဒီလူနာပုခ္ခသက္ခာနဲ့သင်္ကလိုလိုမင်္ဂလိုလိုနဲ့လုံပြီးတော့တဲလိမ်မှာပါလားဆိုတာကြောလေးညာတတ်ပြီးကြွက်ကလေးမြင်လိုက်ဒီလူနာကပ်တယ်လားကြွက်စီပြေးသွားဒါပြန်ငကိုကိုတွေကလိမ်မာတာဟုတ်ပါရဲ့လားဟန်လုံးနေတာလားဒီမှာလူပဒနာရှုဆုံးတာတက္ကရာရေရှိကဟန်လုံးပြီးကွဲသဘောကျဘုရားကလည်းမရှိတဲ့အချိန်ကြလို့ရှင်ပြန်ငါဘာမှတ်လို့တော့ဆိုရဲသွားတယ်လာတော့မှန်ပါဗျာမလာဘူးလားအဲ့ဒါကြောင့်အပွားနဲ့လေဘုန်းကြီးရဲ့ဓမ္မတွေကတောလောက်ပြီးတန်းလောက်ပြီးဆိုပြီးဒီကလာစိတ်မချလိုက်ပါနဲ့အိုးဆိုတာမှားရမှန်ပါဗျာရှင်းမလားရှင်းပါဗျာအပွားနဲ့လေစိတ်ချလိုက်ပါမှန်ပါဗျာကြောင်လိုပဲတဲ့ယင်တဲ့အချိန်ကယင်နေတယ်ကြွတ်မမြင်သေးလို့ယင်တာကြွမြင်တဲ့အခါခေါင်းကသခင်ငါတကားသိတုကြိုက်ကြအနာကတ်သေးရဲ့လက်နဲ့ကြောင့်မကတ်ပါလိမ့်လို့ဆိုတော့သူကစားကျင်တဲ့တဏှာဒိဋ္ဌိကပြုံးမှန်ပြုတ်ပြီးပဲ
စားရမရှိတုံးကသူကတ်မှန်ပါဗျာစားရပေါ်လိုက်အဒီနာခွာရမှန်ပါဗျာသဘောပါကြမှန်ပါဗျာဒါဖြင့်ဒကာရမတို့အပွားနဲ့ပြုတ်တာလဲအစိတ်ချကြီးချလို့မရသေးလို့မှန်ပါဗျာအပွားနဲ့ပြုတ်တာရောမှန်ပါဗျာ gain ဒါဖြင့်သူ့တော့အမြင့်ပြပယ်မပဲ gain တယ်ဒကာရမတို့ဘယ်လိုဆုံးရရချက်မြစ်ပြောင်ပယ်မပဲကြိုက်မယ်ဆိုတဲ့ဥစ္စာသည်ဒါကသိအရေးကြီးမင်းဘယ်တော့မှမပေါ်မှနေရာကျမှာသဘောကျဘယ်တော့မှမပေါ်မှအဲဘယ်တော့မှမပေါ်မှနေရာကျမှာဆိုတော့ဒိဋ္ဌိကဒကာဓမ္မလေခဏခဏခွင့်ကြီးလေးပြောနေရတယ်နော်ဒိဋ္ဌိကအနိစ္စအနိစ္စတင်တဲ့ဒိဋ္ဌိဒုက္ခဒုက္ခတင်တဲ့ဒုက္ခကိုယူတဲ့ဒိဋ္ဌိအနတ္တအတ္တကိုယူတဲ့ဒိဋ္ဌိအဲအတုပသုပကိုယူတဲ့ဒိဋ္ဌိတို့ဟာဒကာဓမ္မတို့လေးပါးသုံးပြုတ်တယ်လို့မှတ်ရအပယ်နဲ့ပြုတ်ရင်လေးပါးသုံးပြုတ်အပယ်နဲ့ပြုတ်ရင်ခိုင်းတိုင်းဒီလိုလုပ်ကြတယ်ဒါကခန္ဓာငါးပါးတဘာဝဒကာဓမ္မကြီးကသတိပြန်လေးပါးနဲ့တဘာဝရှုလိုက်တဲ့အခါကျတော့ဒီနေ့ကလည်းဒကာကျော်ချုံးပြတယ်ဖြစ်တဲ့ဒုက္ခသစ္စာပဲရှိတယ်လို့မပြဘူးလားချုံးလိုက်တော့ဒါပဲရဘယ်ခန္ဓာရှုရှုရှုလိုက်တော့ဖြစ်ပြတွေ့ဖြစ်ပြပါသစ္စာပါဘောဖြစ်ပြဒုက္ခသစ္စာပဲဆိုတော့ဒကာလေးစတယ်ကနေပြီးဒကာကျော်တို့ကဒကာသစ်တို့ကဖြစ်ပြတွေ့ဒီကစပြီးကဩဒုက္ခသစ္စာလေးပါအော်ဒုက္ခသစ္စာတွေပါလားမှန်ပါဗျာဒုက္ခဘောဥပ္ပဇ္ဇမာနဥပ္ပဇ္ဇတိဒုက္ခနိဥ္ဇ္ဇမာနနိဥ္ဇ္ဇတိဆိုတဲ့ဘာယပါဠိတော်အတိုင်းဖြစ်သေးဒုက္ခနဲ့ပြည့်သေးဒုက္ခပဲရှိတယ်မှန်ပါဗျာခန္ဓာကိုယ်တိုင်းကြည့်လိုက်ကြတော့ဘာတွေ့ပါလဲအင်းဖြစ်သေးဒုက္ခနဲ့ပြည့်သေးဒုက္ခနောက်တစ်ခါပေါ်လာတာလေမှန်ပါဗျာဩခန္ဓာကိုယ်ကြီးကဒါကြောင့်ခရကဒုက္ခသစ္စာဟောပြတာပဲမှန်ပါဗျာဒါကြောင့်ဘုရားကဖြစ်စေဒုက္ခနဲ့ဒါပဲရှိဒါပြမမြင်မြင်ကြည့်ပါမမြင်မြင်ကြည့်ရပါနော်ဩဖြစ်တာလည်းဒုက္ခပဲပြက်တာလည်းခန္ဓာကိုယ်ထဲမှာလည်းပြင်ပါရှိသေးတယ်ဖြစ်ဒုက္ခပြက်ဒုက္ခပဲရှိတာပဲအဲ့ဒီကဲတော့ဘုန်းကြီးတို့ဒကာရမတွေကဩဒုက္ခသစ္စာမှပါဒီတဲ့ဒုက္ခဆိုတာနည်းနည်းမှမရောပါလားဒါကဒုက္ခသစ္စာပိုင်းပိုင်းမင်းနေနေသိမှန်ပါဗျာဒုက္ခသစ္စာပိုင်းမင်းနေနေသိပါပြီဒကာရမမှန်ပါဗျာအဲ့ဒီကဲဒုက္ခသစ္စာပိုင်းမင်းနေနေသိတဲ့အခါကျတော့ဩဒုက္ခသစ္စာဒီတိုင်းရှုရင်မှတ်တမ်းလိုက်အသိဉာဏ်ကအနုဘောဓဉာဏ်ဆိုတာအသင်တိုင်းသိတဲ့ဉာဏ်ကဆရာရှိကဉာဏ်ရပြီသိတဲ့ဉာဏ်မှန်ပါဗျာနောက်ပฏิဝေဒဉာဏ်နဲ့ကိုယ်တိုင်ထိုးသွင်းပြီးအဟုတ်ကိုဒုက္ခသစ္စာကိုမှန်ပါဗျာသူများကပြောတာကတော့ဒုက္ခသစ္စာကိုပြောကြတာကိုယ်တိုင်ဉာဏ်နဲ့ကြည့်ကြကြတော့လေဒုက္ခသစ္စာမှတော့ဘာမှမရောပါလားဆိုတာမလားလို့အဲဒုက္ခသစ္စာမှတော့ဘာမှမရောတာလားတော့မှချာဆိုဖြစ်တဲ့တည်းဟူတဲ့အကုန်ချုပ်ဖြစ်တဲ့တည်းဟူသေးအဲ့ဒါသူနဲ့ဒီကဒိဋ္ဌိ၄မျိုးနဲ့တကယ်နဲ့ချုပ်မှန်ပါဗျာတကယ်ဆိုဟိုကဒုက္ခချုပ်တာနဲ့ဒီကဒိဋ္ဌိ၄မျိုးချုပ်တာအဲ့ဒါဘယ်တော့မှမပေါ်တဲ့ချုပ်ကြီးကဒီကရှေ့ကလည်းအပြောက်နောက်ကလည်းအပြောက်မှန်ပါဗျာဒါတော်တော်ရေးကြီးတဲ့စကားလို့မှတ်လိုက်ပါမှန်ပါဗျာသဘောပါကြမှန်ပါဗျာဒါကတော့ဖြင့်ဒကာရမတို့ဒီဘက်ကနိရောဓသစ္စာမှန်ပါဗျာဒီဘက်ကသမုဒိယချုပ်မှန်ပါဗျာဒါသမုဒိယသစ္စာပဲကိုမှန်ပါဗျာအင်းရှေ့ကပါတော့နောက်ကသမုဒိယဆိုတာဒိဋ္ဌိသစ္စာပေါ့ဗျာမှန်ပါဗျာအဲဒိဋ္ဌိသစ္စာချုပ်တယ်အဲ့ဒီကဲဆိုသုတ်ပြီဆိုတော့ဘုရားဒကာရမတွေကဩဒါကတော့ပယ်ပြူမှန်ပါဗျာနဲ့ပယ်ကြုံလို့နေတဲ့ခါကျတော့မှဒကာရမတို့ဘယ်ခါမှမလန်းနိုင်အောင်ပယ်ပါလေမှန်ပါဗျာရှင်းမှန်ပါဗျာပယ်ခါမှမှန်ပါဗျာအဲ့ဒါကျတော့ဘာပြုတ်လို့ဆိုလဲပယ်ပြုတ်ကိုသိကြတော့ဒကာစစ်ကရှေ့ကနေဆုံးဖြတ်ကြချက်မှန်ပါဗျာရှေ့ကဒုက္ခသစ္စာလည်းဆုံးနောက်ကဒိဋ္ဌိ၄မျိုးလည်းဆုံးရှေ့ကနောက်ကဒိဋ္ဌိ၄မျိုးလည်းမဆုံးဘူးဩော်ဒီဒီဆုံးမျိုးကဘာပြုတ်တယ်ဘ
တဘောကြ။အော်ဒီပယ်ပြုတ်ရောက်မှသူစေအေးရမှာပါလားဆိုတော့ပေါ်။မှန်ပါဗျာ။ဒီပယ်ပြုတ်ရောက်မှာ။မှန်ပါဗျာ။ဒါဖြင့်ဒီအေးလေးမျိုးပြုတ်သွားပြီဆိုတော့ဝင်းထဲမှာရှိတဲ့ငရေမျိုးရှိဒကာကျွယ်ဘက်နဲ့ဆိုပါ။မှန်ပါဗျာ။ဘယ်တော့မှမရှိဘူး။မှန်ပါဗျာ။ကျွတ်ဒီအကြောင်းဒီကျွတ်သူမြင်များတော့လည်းအဲဒါမဟုတ်တော့ဘူး။မှန်ပါဗျာ။ဘာကြ။ကျွတ်ကိုမြင်냐တော့လေ။ဝိနည်းမှာကိုကျွတ်သားလို့လေတဏှာအခက်ကြီးကုန်သွား။ရှင်းမလား။ဒါခွင်းတို့ဓမ္မတွေဒီပယ်ရုပ်ရောက်မှသိချင်ရ။ဒါဖြင့်တရားနာတာကသိပြုံ။အိမ်ကြလို့ကြွားလိုက်။ကြွားလို့ဒုက္ခသစ္စာဆုံးသွားတော့သမုဒယသစ္စာနောက်ကကုန်သွားတဲ့အပြုတ်ကတော့ဗာတဲ့။အဲ့ဒီပယ်ပြုတ်ပြီတဲ့။ဒဂရမတော့အလွန်ကြည်ညိုမြဲပါပါကျေးဇူးများပုံလေးဘုန်းကြီးရှင်းပြပါပါမသိမလိမ္မာလို့မိုက်ထားတဲ့အမိုက်တွေဆိုတဲ့အပေသွားဖို့ကံနေလဲဒိဋ္ဌိပြုတ်တဲ့အထဲရောပြုတ်ပါပါဒိဋ္ဌိပြုတ်တဲ့အထဲမှာပါပါဘာကြယခုဘဝအတိတ်ဘဝကပါလာတဲ့ကံဟောင်းတွေကအပေသွားဖို့ကံဟောင်းတွေဒိဋ္ဌိနဲ့ရောပြုတ်ယခုမသိမလင်ပါသေးရဲ့ဆရာတော်ကမတွေ့ခင်ကပိုက်ထားတဲ့မူယူတေလီပိဒကာကပြင်မထားတာဒီလေဘာဖြစ်ရအပေခွားတာလေအကုန်ပြုတ်သူမလာလို့ရှိရင်နောက်မိုက်လက်ကြံနေလေလှမ်းချက်မိုက်လက်ကြံနေလေဒါပြန်နာကအပေခွားမှအလုပ်တွေကိုဒါပြန်သူဟာသုံးချက်ဆက်အတိတ်ကာလတွေကျေးဇူးပါရခုကောမိုက်ထားတာလေအပေပေါင်းမိုက်ထားတာလေသိချရပြီလားနောက်အနာကမိုက်ကြံနေကိုလမ်းပြီးဖြတ်တာရိမ့်နေလားဒါဖြင့်မိုးရနောက်ကမျိုးစေ့တွေ300ဝင်ရပါလေကျေးဇူးပါမျိုးစေ့တွေကိုနောက်မိုးရရင်ပေါက်လက်ကဖြစ်တဲ့အနာကမျိုးစေ့တွေကို300ကျွန်ရတယ်ဆိုတော့ပေလေးပါးခပ်ပြီအပေမျိုးလေးချင်းကိုဟောသိချင်ရဒါဖြင့်ဓမ္မတော့ဒိဋ္ဌိဥပါနာသ4မျိုးကိုပြုတ်စေနိုင်တဲ့တရားရှိကဒုက္ခချုပ်မှာဒီနောက်ကဝိပါနာသ4မျိုးချုပ်ရှိကဒုက္ခမချုပ်ရင်နောက်ကလည်းမချုပ်သေးဘူးဆိုတော့ကိုယ်အလုံးနဲ့ကိုယ်မှန်နဲ့ကိုကြည့်ပြီးသုံးပြည့်ချာမှန်တော့ဆရာဘုန်းကြီးကပေးထားတယ်ရှင်းမလားရဲ့ဒီနေ့ဒီကင်တော့ပါ